ဒီနေ့ဟာ Los Angeles မှာရှိတဲ့မြောက်မီယထာပူရာကလူတွေအတွက်တော့တာမန်နေလေးတနေပါဒီလိုနေရာမျိုးမှာ Agent Parker နဲ့ Donovan တို့ဟာလည်းထူးဆန်းတဲ့ uniform တွေကြောင့်ပေါ်ပေါ်လွင်လွင်ဖြစ်နေကြပါတယ်အဲဒီနောက်တော့သူတို့နေရာဟာရုတ်တရက်အပြင်ကိုထွက်လိုက်ပြီးသုံးပတ်မြင်ပုံရိပ်တစ်ခုကဒီနေရာမှာလူသေသမားရှိတဲ့အကြောင်းသတိပေးနေတာကိုကြည့်နေကြပါတယ်အေဂျင်တွေဟာလည်းတန်တရားရှိတာကြောင့်ဆက်လက်ရှာဖွေရင်းပတ်ဝန်းကျင်ကမူမမှန်တာတစ်ခုကိုသတိပြုမိခဲ့ပါတယ်အရာကတော့ဂျပန်စားတောက်ဆိုင်ရှိမှာပြုံးရွှင်နေတဲ့မျက်နှာပုံတစ်ခုပါအဲ့လိုနဲ့အထဲကိုဝင်သွားတဲ့အခါမှာတော့စားတောက်နေတဲ့ size ကိုတွေးလိုက်ပါရိဒါကြောင့်မဲ့ဖာကာကတနက်နဲ့ပြစ်ချလိုက်တာပေါ့ site ဘက်ကလည်းပြန်ပြစ်တာကြောင့်စားတောက်ဆိုင်တစ်ခုလုံးပလောရိုက်သွားခဲ့ပါရိအဲ့ဒီနောက်မှာတော့ site ကရှုပ်ထွေးတဲ့အခြေအနေကိုအခွင့်ကောင်းယူပြီး Donovan ကိုလည်းရိုက်ချလိုက်ပါရိဖာကာက site ကို like ရှာပြီးမဲ့ site ကတော့ပုံးတဲ့နေရာကနေထပစ်လိုက်တာကြောင့်ဘက်ကတယောက်လက်မောင်းကိုထိမှန်သွားခဲ့ပါရိနောက်တော့စိုက်ဘက်ကပစ်တာကိုရက်တဲ့အထိဘက်ကပုံနေခဲ့ပြီးနောက်ဆုံးမှာတော့စိုက်ရဲ့ပခုံးကိုမှန်အောင်ပြစ်ပြီးထွက်ပြေးနိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့ဓာတ်လိုက်ပြီးတည်နေတဲ့ဒိုနိုဗန်ကိုကြည့်နေတဲ့အချိန်မှာစိုက်ကရုတ်တရက်ပြန်ပေါ်လာပြီးဘက်ကကိုနေရာမှာကတ်လိုက်ပါတယ်။နောက်တော့ဘက်ကရဲ့လက်မောင်းရဲ့ဒဏ်ရာကိုဖိချေလိုက်တာကြောင့်ဘက်ကလည်းပြက်ွယ်သွားတာပေါ့။ဒိုနိုဗန်ကလည်းပြက်ွယ်ပြီးတဲ့နောက်မှာတော့စိုက်ရဲ့ဒဏ်ရာကချက်ချင်းပဲပြန်ကောင်းသွားခဲ့ပါတယ်။ဒီအချိန်အပြင်ဘက်ကဘာကဘက်ကနဲ့ဒိုနိုဗန်ရဲ့ခန္ဓာကိုယ်ကတော့ထိမရအောင်လှုပ်ခါလာခဲ့ပါတော့တယ်။ဒါကြောင့်မဲသိပ္ပံပညာရှင်တွေကစက်ထဲကနေထုတ်လိုက်ကြပါတယ်။ဘာကာကအဆင်ပြေပြီမဲ့ဒိုနိုဗန်ကတော့ဆက်ရဲ့ side effect တွေကိုမခံနိုင်တော့ပဲသိဆုံးသွားခဲ့ပါတယ်။ဒါကြောင့်အဖွဲ့စီရဲ့အကြီးအကဲတယောက်ကဆက်ကိုတာဝန်ယူနေတဲ့ Dyer ကိုချိန်မောင်းနေခဲ့တာပေါ့။ဒါပေမဲ့လည်း Dyer ကတော့သူရေးထားတဲ့ software ကိုတယောက်ကဝင်းရှုပ်သွားတာကြောင့်လို့ပြန်ပြောခဲ့ပါတယ်။အဲဒီနောက်မှာတော့ဖက်ကကိုထောင်ထဲပြန်ပို့ဖို့အတွက်လက်ထပ်ခတ်လိုက်ကြပါတယ်။ဟုတ်ပါတယ်။သူတို့အဖွဲ့စီဟာထောင်သားတွေကိုအစမ်းတက်ခံအဖြစ်အသုံးပြုနေကြတာပါ။ဒီလိုမျိုးအစမ်းတက်ခံရင်ထောင်နံကိုလည်းရှော့ပေါ်ပေးကြပါတယ်။ပါကာဟာအရင်ကတော့ရေးတယောက်ဖြစ်ခဲ့ပြီးအပြစ်တစ်ခုလုံးမိတာကြောင့်ထောင်ထဲဆန်ခဲ့ရတာပါ။ပါကာကထွက်မသွားခင်မှာပဲရေးမှုပီလီကိုစိုက်ကအသုံးမပြုသင့်တဲ့လျှက်စစ်လမ်းတစ်ခုကိုသုံးသွားခဲ့တဲ့အကြောင်းပြောပြလာခဲ့ပါရယ်။အဲ့ဒီနောက်တော့ပါကာကစစ်ဆေးဖို့အတွက်ကွန်ပျူတာစီကိုသွားခဲ့ပြီးမဲ့ဒါယောကတားတာကြောင့်ရုံးရင်းဆန်ခတ်တွေဖြစ်ကုန်ကြပါရယ်။ဒီလိုနဲ့ပါကာဟာထောင်ကိုပြန်ရောက်တဲ့အခါမှာတော့လုံခြုံရေးတွေကလည်းသူ့ရဲ့တကူလုံးကိုစကန်ဖတ်လိုက်ပြီးဆက်နဲ့လုတဲ့လမောင်းကိုနောက်တစ်ကြိမ်ထပ်ပြီးစစ်ဆေးဆန်းသက်ပါရယ်။အဲ့ဒီနောက်တော့တခြားတကားပေါက်တစ်ခုကနေထောင်သားတွေရှိရဲ့လမ်းကိုဝင်လာခဲ့လိုက်ပါရယ်။ထောင်သားတွေကတော့ရေဟောင်းတယောက်ဖြစ်တဲ့သူ့ကိုရန်လို့ကြတာပေါ့အဲ့ဒီအချိန်လူတယောက်ထွက်လာပြီးဒိုနိုဗန်တေးခဲ့ရတဲ့အတွက်လည်းအပြစ်တင်ဓာတ်နဲ့တိုက်ခိုက်ပါတယ်အစာပိုင်းမှာတော့လက်ရည်ချင်းတူပေမဲ့အဆုံးမှာတော့ပါကာကတီလူကိုတပ်ပြစ်နိုင်ခဲ့ပါတယ်အဲ့ဒီနောက်တော့ရဲတွေရောက်လာပြီးပါကာကိုဆွဲထုတ်သွားခဲ့ကြပါတယ်အဲ့ဒီအချိန်မှာပဲဒိုင်ယာကစိုက်ကိုသူကဒိုနိုဗန်ကိုတပ်ပြစ်ဖို့ပရိုဂရမ်ရေးဆွဲသူဖြစ်ပြီးအခုအခါမှာတော့အကြီးအကဲတွေကသူ့ပရိုဂရမ်ကိုပိတ်ပစ်စေချင်နေကြတာဆိုတဲ့အကြောင်းကိုပြောပြခဲ့ပါတယ်စိုက်ကလည်းတမိခဲ့တဲ့အတွက်နောင်လာရပြီးအခြေအနေကိုသူမထိန်ချုပ်ခဲ့တဲ့အကြောင်းလည်းပြောလာပါတယ်ဒါပေမဲ့ program ကိုတော့မရက်စေချင်သေးပါဘူး။ဒါကြောင့်မဲ့ဆိုက်ဟာဒါယာနဲ့တူအစီအစဉ်တစ်ခုကိုဆွဲလိုက်ပါရယ်။နောက်နေမှာတော့ယာဇွေးမှုတွေနဲ့ပတ်သက်တဲ့စိတ်ပညာရှင်မရီဆန်ကပါကာရဲ့စိတ်အခြေအနေနဲ့ပတ်သက်ပြီးဆွေးနွေးဖို့ရောက်လာခဲ့တာပေါ့။ပါကာကတော့မနေ့ကအဖြစ်ပြဟာကိုကိုကိုခုခံရင်ဖြစ်သွားတာပါလို့ပြောပြလာခဲ့ပါရယ်။အဲဒီနောက်တော့မရီဆန်ကလည်းသူစမ်းသပ်ခံခဲ့ရတဲ့ကဘာတူအကြောင်းကိုမေးတဲ့အခါမှာတော့ပါကာကဂျပန်စားသောက်ဆိုင်အဝင်ကပြုံးနေတဲ့ပုံကနေတဆင်းစိုက်ကိုတွေးထားတဲ့အကြောင်းလည်းပြောလာပါရယ်။ဒါဟာ program ရေးတဲ့သူပေးထားတဲ့တဲလွန်စာပါမက်ဒီဆင်ဟာလည်းပါကာရဲ့မိသားစုကိုတပီပါကာရဲ့လက်မောင်းကိုပြောင်းလုပ်ခဲ့တဲ့ဂူမင်းရဲ့အကြောင်းကိုပြောပြခြင်းပါတယ်ဒါပေမဲ့လည်းပါကာကဂူမင်းကိုတက်ခဲ့တဲ့အတွက်ထောင်ထဲကိုရောက်နေတာပါဒါပေမဲ့ပါကာနောက်တစ်ခါဒီလိုလုပ်ရမျိုးကိုထပ်မလုပ်တော့ဘူးလို့လည်းကတိပေးလာပါတယ်ဒီလိုနဲ့ဇလန်လေးဟာတစ်ဖက်ကကဘာအတူဖန်တီးတဲ့အခန်းထဲမှာတော့နီးပညာရှင်ကာဒီကစိုက်လိုမျိုးပဲတကယ်မရှိတဲ့ AI တစ်ယောက်ဖြစ်တဲ့ရှယ်လီကိုစိတ်ဝင်စားနေပါတယ်ရုတ်တရက်ဒါယာရောက်လာပြီးကာလီကိုကမ်းလှမ်းမှုတစ်ခုလုပ်ခဲ့ပါတယ်အဲ့ဒါကတော့ကယ်လီရဲ့နာနိုနီးပညာနဲ့သူ့ရဲ့ AI programming ကိုပေါင်းစပ်ပြီးရှယ်လီကိုအပြင်ကဘာကိုခေါ်ဆောင်ဖို့ပါ။ခါရက်ကလည်းဒီအစီအစဉ်ကိုသဘောကျသွားပြီးလိုအပ်တာတွေပြင်ဆင်ဖို့လုပ်ပါရယ်။အဲ့ဒီနောက်တော့ screen ပေါ်မှာ site ပေါ်လာပြီးရှယ်လီနဲ့ကစားပါတော့တယ်။အဲ့ဒီနောက်တော့ Dyer ဟာလည်း site ရဲ့ character ကိုယူပြီးရှယ်လီရဲ့အကန့်ထဲမှာထည့်ပေးလိုက်ပါရယ်။ရုတ်တရက်ခါရယာကနာနိုနီးပညာနဲ့လုပ်ထားတဲ့မွေအတူကိုတုံးပြီး Dyer ကိုစလိုက်ပါရယ်။အဲ့ဒီနောက်တော့မွေအမိကိုဖျက်ပြီးဖန်ကွဲရဲ့အကူအညီနဲ့အကောင့်ပရိကတိတိုင်းပြန်ဖြစ်လာတဲ့နီးပညာကိုပြလိုက်ပါရယ်။ဒီမွေကိုတက်ဖို့တခုသီးသောနီလန်းကတော့မွေရဲ့ character module ကိုထုတ်ပြဖို့ပါအဲဒီနောက်မှာတော့ခါယာကရှယ်လီရဲ့ module ကိုအပြာရောင်အရည်တွေကိုထည့်ပလိုက်ပါတယ်ဒီ module ကတကယ်တော့စိုက်ရဲ့ module ဆိုတာခါလီမသိပါဘူးခဏအကြာမှာတော့အပြာရောင်အဆိုင်ငယ်ကြီးတစ်ခုကနေတဖြည်းဖြည်းချင်းစိုက်ရဲ့ပုံသဏ္ဍာန်ဖြစ်လာပြီးခါယာကိုတက်ပြလိုက်ပါတယ်ဒါကြောင့်ကြောက်သွားတဲ့ဒါယာကထွက်ပြေးပြီးမယ်လေစိုက်ကသူ့ရဲ့ခန္ဓာကိုယ်အစ်စ်ကိုစမ်းသပ်ကြည့်နေပါတယ်စိုက်ကသူ့ရဲ့လက်ချောင်းကိုဖျက်လိုက်ပြီးမယ်ဖန်သားရဲ့အကူအညီနဲ့ပဲအစ်စ်ပြန်ဖြစ်လာခဲ့တာပေါ့အခုဆိုရင်ရဲတွေလည်းဖြစ်ပြတ်သွားတဲ့အခြေအနေကိုစုံစမ်းနေကြပါပြီဘီလီကတော့ဖာကာနဲ့သား site ကိုအနိုင်ယူမဲ့အချက်ကိုကောင်းကောင်းသိတဲ့သူဖြစ်ကြောင်းအကြီးအကဲတွေကိုပြောပြခဲ့ပါတယ်။ဒါကြောင့်မဲ့အကြီးအကဲတွေကဖာကာကို site ကိုသာဖမ်းမိမယ်ဆိုရင်တော့လူငင်းချမ်းသာကိုပေးမယ်လို့သဘောတူခဲ့တာပေါ့။ဒါပေမဲ့ဖာကာရဲ့ဥကောင်တွေကိုခြေရကန်ပစ္စည်းတစ်ခုထည့်ထားမှာပါ။
ဒီလိုနဲ့သဘောတူညီမှုပြီးသွားတဲ့အခါမှာတော့ဖာကာကရဲတဆိုင်နဲ့တနတ်တလက်ကိုပြန်ရလာခဲ့ပါတယ်။ဒါပေမဲ့လည်းစိတ်ပညာရှိမရစ်ဆန်ကတော့သူ့နဲ့အတူတူရှိနေနေမှာကိုသိပြီးစိတ်တိုင်းမကြပါဘူး။ဒီအချိန်စိုက်ကတော့မိသားစုတစ်ခုကိုတပ်ပြီးအဝိစားသစ်တွေနဲ့ရှောက်ထွက်နေပါပြီ။ဖာကာနဲ့မရစ်ဆန်ဟာအခင်းပြတဲ့နေရာကိုရောက်လာတဲ့အခါမှာတော့စိုက်ကတနတ်တလက်ယူသွားတဲ့အကြောင်းသိလိုက်ရပါတယ်။မရစ်ဆန်ဟာလည်းနိုင်ရန်ဘော်ကသွေးနဲ့ရည်ထားတဲ့စာကိုမြင်တဲ့အခါမှာတော့သူ့အရင်ကမြင်ခဲ့ဘူးတဲ့ပုံစံတူဖြစ်ရက်ကိုသတိရသွားခဲ့ပါတယ်။တကယ်တော့စိုက်ကလူသမားတွေရဲ့ပုံစံကိုလိုက်ပြီးတူနေတာပါ။အဲ့ဒီနောက်မှာတော့သူတို့ဟာစိုက်ကလူသမား200ကျော်ရဲ့အချင်းစရိုက်တွေကိုတုံးပြီးပရိုဂရမ်တစ်ခုရေးဆွဲထားတဲ့အကြောင်းကိုတွေ့ရှိခဲ့တာပေါ့။အဲ့ဒီထဲမှာတော့ဟစ်တလာနဲ့ပကရဲ့မိသားစုကိုတတ်ခဲ့တဲ့ဂူမာရောင်ပါပါသေးတယ်။ညနေဘက်မှာတော့စိုက်ကဘားတစ်ခုကိုသွားခဲ့ပါရီ။အကားမယ်လီတယောက်နဲ့ပျော်ပြေလှုပ်ပြီးတဲ့အခါမှာတော့စရုပ်တယောက်ကိုတွေ့သွားပြီးအချိုးမပြေတာကြောင့်တတ်ပြစ်လိုက်ပါရီ။အဲဒီနောက်မှာတော့အားလုံးကိုပြေးလို့ပြောပြီးထွက်ပြေးတဲ့သူတိုင်းကိုလည်းတတ်ပြစ်ပါရီ။အဲဒီအပြင်အမျိုးသမီးတယောက်ကိုဗီဒီယိုရိုက်ခိုင်းပြီးသူကတော့ကြောင်တောင်ရက်ဆက်မှုတွေနဲ့နှိပ်စက်နေပါရီ။ဒီအချိန်မှာပဲပကနဲ့မဒီဆန်ကတော့မဒီဆန်ရဲ့သမီးလေးကာရင်ကိုတွေ့ဖို့အတွက်အိမ်ကိုရောက်နေပါပြီ။ပါကာကလေးထိန်နေတော့မှပဲမက်ဒီဆန်ကဘီလီစီကိုဖုန်းခေါ်ပြီးဂွမ်ကပါကာရဲ့မိသားစုကိုဘာလို့တတ်ခဲ့လဲဆိုတာကိုမေးမြန်းနေကြတာပေါ့ပါကာဟာလည်းဂွမ်ရဲ့အစီအစဉ်တွေကိုအရန်ကိုဆွတ်ဖတ်နေတာကြောင့်ဂွမ်ဟာလည်းပါကာရဲ့မိသားစုကိုတတ်ပြစ်တာဖြစ်တဲ့အကြောင်းပြောပြတာပါရင်ဒီအချိန်တစ်ဖက်မှာတော့ပါကာကစာရဲ့တရင်ကိုတီးသွားတာကြောင့်မက်ဒီဆန်နဲ့တူစိုက်စီကိုတွားပါရယ်ဒါပေမဲ့လမ်းမှာရုံးရင်းဆန်ခတ်ဖြစ်တာကြောင့်ကားတွေကျက်လို့နေပါရယ်ဒါကြောင့်ပါကာကလမ်းလျှောက်ပြီးတော့ပဲကလပ်ကိုပြေးသွားခဲ့တာပေါ့ဒါပေမဲ့ရဲရီကအရင်ရောက်နေပြီးသွားပါပြီစိုက်ကလည်းရောင်းနေတဲ့ရဲတွေအကုန်လုံးကိုစက်ကမိုင်းအတွင်းမှာပဲတက်ပြစ်လိုက်ပါရီဒီလိုနဲ့ခဏအကြာမှာတော့ပကာရောက်လာပြီးစိုက်ကိုအဆက်မပြတ်ပြစ်ခတ်ပါရီဒါပေမဲ့စိုက်ကအများကြီးမထိခိုက်ပဲအသားလေးခုန်ပြီးထွက်ပြေးခဲ့တာပေါ့အပြင်ကိုရောက်တဲ့အခါမှာတော့စိုက်ကရဲကားကိုခိုးပါရီဒါပေမဲ့လည်းပကာကတော့ကားပေါ်ကိုအမြန်ဆုံးခုန်တက်လိုက်ပါရီပကာကသူ့ကိုခါချသွားတဲ့ကားကိုဇက်တိုက်ပြစ်ပြီးမှအကြောင်းတော့မထူးခဲ့ပါဘူးဒီအချိန်မက်ဒီဆန်ရောက်လာခဲ့ပြီးနှစ်ယောက်တူစိုက်ရဲ့အနာကိုလိုက်ပါတော့တယ်စိုက်ကသူ့ရဲ့တန်ရာတွေတက်တာပေါ်အတွက်ဖန်သားတွေကိုစားနေတာပါအဲ့ဒီနောက်မှာတော့နောက်ကပါလာတဲ့ပါကာတို့ကိုရေဒီယိုရစင်းလောင်ပြောင်ပြီးတွေ့သမျှကားတိုင်းကိုအပြင်းပြေးလိုက်ပြီးတိုက်နေပါရယ်။ဒီအချိန်မှာပဲရုတ်တရက်ရှေ့မှာပိတ်ရတဲ့ကားကိုတွေ့သွားတာကြောင့်ပြစ်တိုက်လိုက်ပြီးပါကာတို့ကိုပြပြကြီးရက်ဆောင်နေခဲ့ပါရယ်။အဲ့လိုနဲ့အနီးကိုရောက်တဲ့အခါမှာတော့ဘေးကိုခုန်ချလိုက်ပြီးတရားအောက်ကိုဆင်းသွားခဲ့တာပေါ့။ဒီလိုနဲ့နောက်နေမှာတော့ပါကာကဘေးလီကိုကလပ်ကဗီဒီယိုကိုပြပြီးစိုက်ဟာဂုံးလိုမျိုးပြဿနာအကြီးကြီးတွေရှောက်လုချင်နေတဲ့အကြောင်းကိုပြောပြလာခဲ့ပါရယ်။အကြီးကြီးတွေကတော့ပကားရဲ့စကားကိုလက်မခံမဲ့သူတို့စီစဉ်တဲ့ program တွေမှာဒီလိုအချင်းစရိုက်တွေမပါတဲ့အကြောင်းလည်းပြောခဲ့တာပေါ့။ဒါပေမဲ့ပကားကစိုက်ဟာသူ့အတွက် program အစ်စ်ကိုသူ့ကိုယ်တိုင်ရေးဆွဲတဲ့အကြောင်းထောက်ပြလိုက်ပါတယ်။တစ်ဖက်ကမြို့ရဲ့ဈေးဝယ်ဆန္ဒထဲမှာတော့စိုက်ကဝတ်စုံအစ်စ်နဲ့ရှောက်ပတ်နေရင်းနဲ့ပဲသူ့ရဲ့အကြောင်းသတင်းတင်ဆက်တဲ့လျှက်စစ်ပစ္စည်းတိုင်းတစ်ခုလည်းကိုဝင်သွားခဲ့ပါတယ်။အဲဒီနောက်တော့ TV တိုင်းကိုသူ့ရဲ့သတင်းတင်ဆက်နေတဲ့ line တွေကိုပြောင်းလိုက်တာပေါ့။လူတစ်ယောက်ကဝင်းရှောက်တာကြောင့်အဲဒီလူကိုအသားလေးပဲတပ်ပစ်ခဲ့ပါတယ်။ဒီအချိန်လေးကိုမှတ်တမ်းယူနေတဲ့လူကိုလည်းစိုက်ကစိတ်မတူတဲ့အပြင်ဝမ်းအောင်တာနေသေးပါတယ်။ဒီအချိန်သူတက်လိုက်တဲ့သူပြောင်းသွားတဲ့ channel ကိုကြည့်လိုက်မိပြီးအကြံတစ်ခုရသွားခဲ့ပါတယ်။ဒီအချိန်မက်ဒီဆန်နဲ့ပါကာရောက်လာတဲ့အခါမှာတော့စိုက်မရှိတော့ပါဘူး။ဒါပေမဲ့ရိုက်ကူးထားတဲ့ video ကိုတော့ကြည့်လိုက်ရပါသေးတယ်။ပါကာက TV ပေါ်ကနေနပန်းမွဲကိုတွေ့သွားခဲ့ပြီးစိုက်ဘယ်ကိုသွားသလဲဆိုတာသဘောပေါက်သွားခဲ့တာပေါ့။နပန်းမွဲမှာတော့ထိမ့်ချုပ်ခန်းထဲကဝင်နေဟာစိုက်လက်ချက်နဲ့တေးသွားခဲ့ပါပြီ။စိုက်ကတော့လူအုပ်ကြားထဲမှာကောင်မလေးတစ်ယောက်ကိုအစ်စတိကလီလုံနေပါတယ်။ဒီအချိန်မှာအဲ့ဒီကောင်မလေးရဲ့ရည်စားကဝင်းရှုပ်တာကြောင့်စိုက်ကအသားလေးပဲကျမ်းမြင်ပေါ်ကိုပစ်ပေါက်လိုက်ပါရယ်ပရိသတ်တွေကလည်းပွဲရဲ့အစိပ်ပိုင်းတစ်ခုလို့ထင်ပြီးဝိုင်းအားပေးကြတာပေါ့အဲ့ဒီနောက်တော့စိုက်ကကင်မရာကိုကြည့်ပြီးပါကာရဲ့နာမည်ကိုခေါ်လိုက်ပါရယ်ဒီအချိန်အဆောင်ကစိုက်ကိုတန်းတန်းနဲ့ပြစ်ပြီးမှပြောင်းဝကိုလက်နဲ့အသားလေးပိတ်လိုက်ပြီးအလဲထုတ်ပစ်လိုက်တာပေါ့အဲ့ဒီနောက်မှာတော့ဂျိုဝိုင်းနယ်ကိုဝင်လာပြီးလူတွေရဲ့အားပေးသံတွေကိုခန်းစားနေပါရယ်ဒီလိုနဲ့ပါကာရောက်လာတဲ့အခါမှာတော့စိုက်ကထွက်ပြေးပါရယ်အဲ့ဒီနောက်တော့ယထာစီကိုရောင်းအောင်သွားပြီးယထာမန်အကူညီနဲ့သူ့ရဲ့လက်ကိုကူးစားလိုက်ပါရယ်ပါကာအမိလိုက်တဲ့အခါမှာတော့စိုက်ကအနီနာကမင်းကလေးတယောက်ကိုအကကွယ်ယူလိုက်တာပေါ့စိုက်ကတေချာချိန်ပြစ်ပေမဲ့လည်းတခြားကမင်းကလေးကိုသာမှန်းသွားခဲ့ပါရယ်ရဲရဲရောက်လာပြီးပါကာကိုဖမ်းသွားတဲ့အချိန်မက်ဒီဆန်ကအလောင်းကိုစစ်ဆေးနေပါရယ်တနက်တန်ရာကအနောက်မှာရှိနေတာဖြစ်တာကြောင့်ပါကာပြစ်တာမဟုတ်မှန်းထင်ရှားနေပါရယ်ဒီအကြောင်းတွေကိုအကြီးကဲဘီလီကိုပြောပေးမယ်ဘီလီကတော့မယုံခဲ့ပါဘူးပါကာကထောင်ထဲကိုပြန်ခေါ်သွားခံရတဲ့အချိန်သူချစ်ရတဲ့သူတွေနဲ့ဆုံးရှုံးတဲ့နေကိုတွေးနေမိတာပေါ့ဂွန်အင်တာဗျူးဖြေတဲ့အချိန်ပါကာကအစာအုပ်တွေကိုခိုးဝင်ပြီးဘုံနဲ့အတူတူထားထားတဲ့သူ့ရဲ့မိသားစုကိုတွေးလိုက်ရတာဖြစ်ပါတယ်။သူ့ရဲ့မိသားစုကိုကယ်ဖို့ကြိုးစားနေတော့မှပဲဘုံကပေါက်သွားခဲ့တာပါ။အဲဒီနောက်မှာတော့ဒေါသတွေပြင်းထန်နေတဲ့ပါကာဟာဂွန်နဲ့သူ့ရဲ့ဂိုင်းတစ်ခိုင်းလုံးကိုလက်ဆဖျောက်ပစ်ခဲ့တာဖြစ်ပါတယ်။သူဟာဒေါသကိုမထိန်နိုင်တာကြောင့်လည်းတရင်တော့တဲ့ကင်မရာမန်ကိုလည်းတတ်မိသွားပါတယ်။လက်ရှိအချိန်ပြန်သွားမယ်ဆိုရင်တော့ပါကာရဲ့ကားဟာရုတ်တရက်ရပ်သွားပြီးစိုက်ကလည်းပြန်ရောက်လာပါပြီ။ပါကာကိုလှောင်ပြောင်လို့ဝါသွားတဲ့အခါမှာတော့အနောက်တကားကိုဖွင့်ပြီးလက်ထိတ်ဖြုတ်ဖို့တော့ပြေးလိုက်ပါတယ်။အဲဒီနောက်မှာတော့ပါကာရဲ့အုံနောက်ထိုင်ကခြေရာခံပစ္စည်းအကြောင်းကိုလည်းပြောပြခဲ့ပါရယ်ဒီပစ္စည်းမှာပါကာကိုစက္ကန့်ပိုင်းအတွင်းတက်ပြနိုင်တဲ့စနစ်တစ်ခုပေါင်းဝင်နေတာပါ
ဒီအကြောင်းကိုပြောပြီးတဲ့နောက်မှာတော့ site ကပြန်ပြီးထွက်ပြေးသွားခဲ့ပါတယ် site ကလက်ထိပ်ဖြုတ်ပြီးတဲ့နောက် driver ရဲ့တနက်ကိုယူပြီးထွက်ပြေးသွားခဲ့တာပါအဲ့ဒီအချိန်ဘီလီရိုစီကိုပတ်ကာက driver ကိုတပ်ပြီးထွက်ပြေးသွားတယ်ဆိုတဲ့သတင်းရောက်သွားခဲ့ပါတယ်ဒါပေမဲ့ပတ်ကာက medicine စီကိုဖုန်းဆက်ပြီး driver ကိုသူ့မတက်တဲ့အကြောင်းနဲ့ခြေရာကန်ပစ္စည်းအကြောင်းကိုလည်းပြောပြခဲ့ပါတယ်အလုံးနဲ့ခဏကြာမှာတော့မက်ဒီဆန်ဟာဘီလီစီကိုဖုန်းဆက်ပြီးအလောင်းခွဲစိမ့်မှုရတစားကန်ကိုပါကမတက်ခဲ့ဘူးဆိုတဲ့အကြောင်းသေချာရှင်းပြလိုက်ပါတယ်။ပြီးတော့ခြေရခံပစ္စည်းအကြောင်းကိုပါပြောလိုက်ပါသေးတယ်။ဒေါသထွက်သွားတဲ့ဘီလီဟာလည်းထိန်းချုပ်ခံကိုသွားပြီးသေစီနိုင်တဲ့စနစ်ကိုအကြီးအကဲတွေမဖွင့်ခင်ဆက်တွေကိုဖျက်ဆီးပစ်ခဲ့ပါတယ်။ဒီအချိန်မှာပဲမက်ဒီဆန်ကတော့ပါကစီကိုသွားနေပါပြီ။ဒါပေမဲ့စိုက်ကသူ့ရဲ့သမီးစီကိုလာနေရဲဆိုတာကိုတော့မက်ဒီဆန်မသိခဲ့ပါဘူး။သူမှပါကစီကိုရောက်သွားတဲ့အခါမှာတော့စိုက်နဲ့ပတ်သက်ပြီးဆွေးနွေးနေကြပါတယ်။အဲဒီနောက်မှာတော့ site ဟာသူရဲ့နောက်ထပ်ခြေလှမ်းအတွက်လူအများကြီးရှိတဲ့ပွဲတစ်ခုကိုရွေးမှဖြစ်တဲ့အကြောင်းလဲသဘောပေါက်သွားခဲ့ပါတယ်။ဒီလိုနဲ့ပဲညနေခင်းမှာတော့ဆန္ဒပြသူတွေဟာအရေးကြီးတဲ့ interview ရှိတဲ့ TV studio တစ်ခုကိုဝိုင်းထားကြပါတယ်။အဲဒီအချိန် site ကတော့ထိန်းချုပ်ခံတဲ့ကလူအလုံးကိုတတ်ပြီးသွားပါပြီ။နောက်တော့ကြောက်စရာပုံတွေကိုတုံးပြီးပေါက်ကြရတွေရှောက်လွှင့်ပါတယ်။ဒါရင်အာမရသည်ပဲအတိကဧည့်သည်ကိုပါတတ်ပြစ်လိုက်တာကြောင့်အစီအစဉ်ကြီးရှုနှုံနဲ့ထိုးတက်သွားခဲ့တာပေါ့။နောက်တော့အလုသမားတွေကိုတစားကန်အဖြစ်ဖန်ပြီးသူရဲ့နောက်ထပ်တာကောင်ကလျှော့ဝှက်နေရတဲ့ခုမှဖွက်ထားတဲ့ medicine ရဲ့တမီလေးဖြစ်တဲ့အကြောင်းလည်းကြေညာခဲ့ပါရယ်။ဒါကြောင့်မလို့ medicine ကတော့ဘာလို့ကမှမသိအောင်ငိုသာငိုမိခဲ့တာပေါ့။ဒီအချိန်ဘာကာကသူ့ကဲပြီးမယ်လို့ဂရီပေးလိုက်ပြီးအဲ့ဒီအချိန်မှာရုတ်တရက်ရဲတွေရောက်လာပြီးဘာကာကိုဝိုင်းပစ်ကြတာပေါ့။ဒါပေမဲ့ဘာကာကတော့ဓာတ်လေကားတွေကိုအ мян ပြေးပြီးဝင်လာကြအောင်လွတ်မြောက်သွားခဲ့ပါရယ်။အပြေဘက်မှာတော့ဒါယန်ရောက်လာခဲ့ပါပြီ။ medicine ကတော့နာကြီးတဲ့စိတ်တွေနဲ့သူ့ရဲ့တနက်ကိုထုတ်လိုက်ပြီးဒါယန်ကိုထုချလိုက်ပါရယ်။တဖက်မှာလည်းမကောင်းမှုတွေလုပ်နေတဲ့ site ကတော့ကင်မရာကိုကြည့်ပြီးမျက်နှာယူနေတာပေါ့ဒါပေမဲ့အစီအစဉ်ထုတ်လွှင့်မှုကဖျက်ချခံလိုက်ရပါတယ်ရုတ်တရက်ပါကာပေါ်လာပြီး site ကိုပစ်ပါတယ်ဒါပေမဲ့ site ကမျက်နှာချက်ကနေထွက်ပြေးသွားခဲ့ပါတယ်ပါကာကနောက်ကနေ live ပစ်ပြီးမယ်ရဲရီရဲ့ helicopter ကဝင်ရှုပ်တော့ကြောင့်ပါကာတရအသက်လူနေရတာပေါ့ကန်ကောင်းစွာနဲ့ပဲဘီလီရောက်လာပြီး helicopter ကိုအပြစ်ရဖို့ပြောလာခဲ့ပါတယ် site ကပါကာရဲ့လက်ချက်နဲ့တန်ရများစွာရပါမယ်လေ site ကိုတားဖို့တလောင်းနဲ့မလုံလောက်သေးပါဘူးအခုဆိုရင်တော့သူတို့နှစ်ယောက်ဟာခံဖို့ပေါ်မှာလက်နက်ပေါ်ပါပဲတိုက်ခိုက်နေကြရမှာပါဒီလိုနဲ့တိုက်ခိုက်ရင်သူတို့နှစ်ယောက်ဟာအောက်ကိုပြုတ်ကြတော့လို့ဖြစ်သွားခဲ့ပါတယ်ဒါပေမဲ့ကြိုးတစ်ခုကိုတွဲခိုးပြီးနှစ်ယောက်စလုံးအဆောက်အဦတွေကိုပြင်ဟောက်သွားခဲ့တာပေါ့ဒါပေမဲ့ site ကတော့အကြမတော်ပဲခြေရီလက်တွေပြက်စီးသွားခဲ့ပါတယ်ပါကာတယောက်အနီးကသွားကြည့်တဲ့အခါမှာတော့ site ကလေဘင်းကိုဆွဲကင်ရင်သူ့ရဲ့တန်ရာတွေကိုပြန်ပြီးကုစားနေခဲ့ပါတယ်ဒါပေမဲ့လည်းပါကာကအတင်းယုံပြီး site ရဲ့ဥကောင်းတွေကမော်ဂျူးကိုထုတ်ပစ်ခဲ့ပါတယ်အဲ့ဒီအခါမှာတော့ site ကဘာမှမတတ်နိုင်တော့ပါဘူးဒီအချိန်မှာပဲမက်ဒီဆန်နဲ့ဒိုင်ယန်ရောက်လာခဲ့ပြီးဒိုင်ယန်ကဒီမော်ဂျူးကိုဖျက်ဆီးလိုက်မယ်ဆိုရင်တော့ကာရင်ကိုဘမဟွားထားတယ်ဆိုတာမသိနိုင်တော့ဘူးလို့ပြောခဲ့ပါတယ်။ဒါကြောင့်ပဲပါကာနဲ့ဆိုက်ရဲ့ရံပွဲပြန်ဆခဲ့ရတာပေါ့။ဒါပေမဲ့အဲဒီခါမှာတော့ဆိုက်ကပါကာကိုလမ်းပေါ်ပစ်ချလိုက်ပြီးအဆုံးသတ်ပေးခဲ့ပါတယ်။မက်ဒီဆန်ကတော့တနက်နဲ့ပြစ်ဖို့လုပ်ပြီးမှမအောင်မြင်ခဲ့ပါဘူး။အဲဒီနောက်တော့မက်ဒီဆန်ရဲ့တမီလေးကာရင်စီကိုအတူတူသွားချဖို့လုပ်ပါတယ်။သူတို့သွားပြီးတဲ့နောက်မှာတော့ပါကာကကောင်းကောင်းမွန်မွန်ပဲပြန်ထလာခဲ့ပါတယ်။ဟုတ်ပါတယ်သူတို့ကကဘာတူတဲကိုရောက်နေခဲ့တာပါ။ဒါကိုဆိုက်ကတော့မသိပါဘူး။ဆိုက်ကလေးမက်ဒီဆန်ကိုအစီကလီလုံးနေနေပဲကာရန်ကစတူဒီယိုခေါမိုနာကပန်ဂါနာမှာရှိတဲ့အကြောင်းပြောလိုက်ပါရယ်သူတို့တည်ချင်တာကိုတည်ရပြီးတဲ့နောက်မှာတော့ပါကာကဆက်ကိုပိတ်ချလိုက်ဖို့ဘီလီကိုပြောလာခဲ့တာပါမက်ဒီဆန်ကလည်းဆက်ကနေထွက်လာခဲ့ပြီးမယ်ပါကာထွက်လာမယ့်အချိန်မှာတော့ဒိုင်ယန်ကဘီလီကိုရိုက်တက်လိုက်ပါရယ်အခုဆိုရင်တော့ပါကာကကဘာတူထဲမှာပိတ်မိနေပါပြီအဲ့ဒီအခါမှာတော့ဆိုက်ကသူ့ရဲ့ကဘာကိုစိတ်တမ်းညထိန်းချုပ်ပြီးပါကာကိုအနိုင်ကျင့်ပါရယ်ဒါကြောင့်မလို့အပြင်ကဘာကပါကာရဲ့ခန္ဓာကိုယ်ကလည်းနာကျင်မှုကိုခံစားနေရပါရယ်အဲ့ဒီအချိန်မက်ဒီဆန်ကလည်းဒိုင်ယန်ကိုတနက်နေ့ပြစ်လိုက်ခဲ့တာပေါ့အဲ့ဒီနောက်မှာတော့ပါကာကိုအချိန်မီပဲကဲတင်နိုင်ခဲ့ပါတယ်ဒီအချိန်ရုတ်တရက်အကြီးကြီးတွေရောက်လာပြီးအားလုံးကိုရက်ပြစ်ဖို့ပြောခဲ့ပါတယ်ဒါပေမဲ့ပါကာကလက်သီးစာကျွေးလိုက်ပြီးဆိုင်ရဲ့ screen ကိုပိတ်ချပြစ်လိုက်ပါတယ်ခဏချာမှာတော့မက်ဒီဆန်နဲ့ပါကာဟာခေါင်းဘွားကိုပြန်ရောက်လာကြပါပြီမက်ဒီဆန်ကသူ့ရဲ့တမီးရှိတဲ့တကားကိုဖွင့်မလို့ပြီးမယ်ပါကာကသူ့တုံးကားလိုမျိုးဖြစ်မှကြိုသိတာကြောင့်တားခဲ့ပါတယ်အဲဒီနောက်မှာတော့အဖေကိုတက်လိုက်ပြီးပန်ကာကိုသူ့ရဲ့လက်နဲ့တားပြီးရက်လိုက်ပါတယ်။လက်အစစ်မဟုတ်ပဲဆေးရုပ်လက်ဖြစ်တာကြောင့်ဘာမှတော့စိုးရင်စရာမရှိပါဘူး။ပါကာဟာတမီးဖြစ်သူကာရင်ကိုလှမ်းဆွဲလိုက်ပြီးမဲ့လေဆာတန်းတွေနဲ့ထိမိရင်ဘုံကပောက်ကွဲသွားမှကြောင့်အရန်ကိုဂရုစိုက်နေရပါပြီ။စိုက်ကလည်းဘုံနဲ့အတူသူ့ရဲ့ဗီဒီယိုပါ message တစ်ခုကိုလည်းထားခဲ့ပါတယ်။ရုတ်တရက်ဒီအချိန်မှာပဲပါကာတယောက်အကြံတစ်ခုရသွားခဲ့တာပေါ့။ပါကာကလေဆာတန်းတွေကိုရှောင်ပြီးအောက်ကိုစင်ရင်သူ့ရဲ့ဆေးရုပ်လက်ကပစ္စည်းတစ်ခုကိုထုတ်ပြီးဘုံကကွန်ပျူတာမှာတက်လိုက်ပါတယ်အဲ့ဒီခါမှာတော့ဘုံရဲ့အချိန်ရေးအတွက်ဟာရက်တန်သွားခဲ့တာပေါ့နောက်ဆုံးမှာတော့မက်ဒီဆန်နဲ့သူ့ရဲ့သမီးလေးကိုပွေဖက်နိုင်ခဲ့ပါပြီပါကာကတော့ခေါင်းမိုးအဆုံကိုသွားပြီးဆိုက်ရဲ့မော်ဂျူးကိုလမ်းပေါ်လွှတ်ပြင်းနေတဲ့ဒီဇယ်လန်လေးကအဲ့ဒီနေရာမှာပြီးဆုံးသွားခဲ့ပါတယ်ခင်ဗျာ